ဟုတ်ကဲ့အရေးကြီးတဲ့ message တစ်ခုပြည်သူတို့ပေးပို့ခြင်းလို့ဖြစ်ပါတယ်။ဒီရက်ပိုင်းမနေ့တည်းအထိရရှိလာတဲ့ထဲရပေးပို့လာတဲ့ရှုထောင့်ပေါင်းစုံကမြေပြင်သတင်းချက်လက်တွေကဖက်စစ်အကြမ်းဖက်ဆေးဥစုဟာဆိုးရွားရုပ်ကန်းနဲ့နောက်ဆုံးပိတ်မြို့ပြပြပြက်ပြက်ပြည်သူဘဏ္ဍောင်းဘဏ္ဍသိမ်းဘဏ္ဍသန်းမဲ့တည်တည်ရသလောက်ခံစစ်ဆင်ပြီးမခံနိုင်ရင်မဟန်နိုင်ရင်ထွက်ပြေးမယ်ထိပ်ပိုင်းတစုကအောက်ပိုင်းတစုသူ့တပ်ဖွဲ့ဝင်တွေအားလုံးရောပြည်သူသူတို့မြို့ကြီးတွေကိုရောထိုးကျွေးမယ်မိလောင်တိုင်းမိလောင်ပြင်ဖြစ်ပြာပုံဖြစ်ကြောင်းပြည့်ရက်ဆက်ခဲ့ရအောင်လုပ်ကြည့်မယ်မရခဲ့ရင်သူထွက်ပြေးမယ်အဲ့တော့အားလုံးပဲမင်္ဂလာပါခင်ဗျာမင်းအောင်နေ channel ကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ channel ကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရဲတိုက်ပွဲသတင်းတွေကိုတင်ဆက်ပေးတော်မူ channel ပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပြီးစောင့်မျှော်အပြင်ကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာဘာဖြစ်နေလဲဆိုတော့အခုလက်ရှိတက်ဖက်စစ်တက်ထဲမှာကလူစစ်သားမရှိတော့ပြဿနာပါစသားတွေကထွက်ပြေးတာအများများထွက်ပြေးတယ်ဆိုတော့ဘယ်လောက်များလဲဒီနေ့စစ်ကြောင်းဆင်းလာတယ်အတင်းဖမ်းဆီးပြီးတော့စစ်ကြောင်းဆင်းစစ်မြေပြင်ရောက်တစ်ဖက်လောက်နေတာနဲ့ထွက်ပြေးကျွန်တော်တို့ဗီဒီယိုဘက်တွေကူပြောင်းလာတယ်ဘကူပြောင်းလာလဲတူတူဒီဇက်တာစစ်ပြေးနေနဲ့ထွက်ပြေးကြတယ်ဆိုတော့အင်အားပြုံးတိမှုအများများလာတော့ဖက်စစ်တပ်ကကြံရမရဖြစ်လာပြီးတော့လေသူတို့တွေကဘာလဲဆိုတော့လူသားတိုင်းလှုပ်တဲ့လူသားတိုင်းဆိုတာခံကြုတ်တွေနဲ့သူတို့လှုပ်လို့မရတော့ဘူးဘယ်လောက်ကြီးမားဒုတဲ့တွေနဲ့ပဲနေဒီဒရုန်းတွေကဘုံကျဲတာကိုလည်းသူတို့မခံနိုင်ကြတော့ဘူးမခံနိုင်ကြတော့လူသားတိုင်းလို့ဖို့အတွက်အပြစ်မဲ့ရတားပြည်သူတွေတိုင်းသားတွေကိုအော်ဒါဆွဲတာဖမ်းဆီးတာသူတို့မျိုးပြတွေတက်ဝင်ပြီးတော့လူမျိုးကြီးစစ်ကြောင်းထည့်တဲ့အချိန်မှာသူတို့ယူနီဖောင်းပေးဝစ်လိုက်ပြီးတော့အတင်းသမားပေးဝစ်လက်နက်တော့ပေးမကင်ဘူးပေါ့ရှေ့ကနေပြီးတော့သွားခိုင်းတာ PDF တွေကကေယူတိုက်ခိုက်ကြပြီဆိုလို့ရှိရင်အပြစ်မဲ့တဲ့လူတွေလူသားတိုင်းတွေအရင်ပေးဖို့အဲ့လောက်ထိလှုပ်လာတာနောက်ဆုံးမဖြစ်မနေခံကစစ်ခံကြုတ်ဆင်ရတော့မယ်ဆိုရင်သူတို့ကចောင်းသားတွေဆရာမတွေမတက်မနေရအတင်းခေါ်ပြီးတော့ကြောင်ဝင်းထဲမှာဒိန်းနေထားပြီးသူတို့ရှေ့မှာလူသားတိုင်းလို့သူတို့ပြင်ရှေ့ရလျင်လူအရင်ပေးပါသူတို့တပ်ဖွဲ့ဝင်တွေထိခိုက်ဖို့အဓိကသူတို့မျိုးပြားတွေရဲ့စခန်းတွေကိုမဆွတ်လွှတ်ရဖို့အတွက်ပြည်သူတွေအောင်းနဲ့တိတ်နဲ့ချီပြီးစည်သေးဖို့ဖက်စစ်အုပ်စုကရရက်ဆက်ဆက်ရိုးရိုးမှမှကြံစီပြင်ဆင်လာတာတွေ့ရတယ်အခုဂျပန်ပေးပို့လာတဲ့သတင်းတွေကတချို့ဆိုညာဥပိုင်းတွေကိုပေါ်ပေါ်တင်တင်ပေါ်တာဆွဲတယ်ကြောင်မျိုးတော့ PDF နဲ့ပတ်သက်လို့ဖမ်းနေစီရဆိုခေါင်းစဉ်ပေါ့ဒါပေမဲ့အမှန်တကယ်ပေါ်တာဆွဲတာပေါ်တာဆွဲတဲ့ခါမှလည်း target တွေကဘလို့ဥတီတာလဲဆိုတော့မြေပြင်ကရန်ကိုအငကြီးကြလာတဲ့ဖက်စစ်ဓမြတ်တပ်ကဘဒုသာသမီးရဖြစ်ဘလို့ကြွယ်ဝချမ်းသာနိုင်တယ်ဒီလူကိုဖမ်းဆီးလိုက်ရင်ဘလောက်တိမ့်ပနေရလောက်နဲ့ပြန်ပြီးဆွဲသဘောမျိုးပေါ့နော်သူမိဘပြန်ရွေးနိုင်လောက်တယ်ဆိုတဲ့သဘောမျိုးထိတွက်ချက်ပြီးတော့ချိန်သားကိုက်စောင့်ကြပ်ဖမ်းဆီးတာတွေလုပ်လာပါတယ်လုပ်လာပြီးချက်ချင်းသားရီကဆက်သွယ်လို့သူမိပါတယ်ဟာပန်းသွားပြီခါသားပါသွားပြီဒီဘက်လောက်လည်းတင်းပြန်လာပြီပြသပေးလိုက်ပြန်လွတ်ပြီးတယ်ပြသမပေးနိုင်တဲ့လူကိုသူတို့ပေါ်တာအပြည့်ဆွဲသွားပြီးတော့အခုတောက်လျှောက်ခန်းစစ်ဆင်ရမယ်မြို့သိန်းစစ်စစ်စင်ရည်တွေမှာသူတို့မျိုးတွေကိုလက်မလွတ်ရည်အတွက်ဥဖန်းစည်းထားတဲ့နော်အပြည့်မဲ့ပြည်သူလူငယ်တွေပေါ့သူတို့ဖြစ်တော့လူငယ်တွေကိုရှေ့ရနေပြီးတော့ဟိုခံပစ်ခိုင်းမယ်သို့မဟုတ်လူသားတိုင်းပြန်ခံခိုင်းမယ်မိုင်းရှင်းဖို့လိုအပ်လာရင်မိုင်းသွားရှင်းခိုင်းဖို့ဒီလူတွေကိုရှေ့ရနေပြီးတော့တနက်ထောက်ပြီးလွတ်လူလူပုံစံမျိုးတွေရုပ်ရုပ်မှာမှာလှုပ်လာတဲ့အခြေအနေကိုတွေ့ရပါတယ်။အပြီးတော့အခုဒီရက်ပိုင်းမင်းအွန်လိုင်းကနှုတ်မိတ်နဲ့ဖုန်းနဲ့ညွှန်ကြားတယ်ဆိုတော့သတင်းချက်လက်တချို့လည်းကျွန်တော်ပေးပို့လာပါတယ်။ဒီတစ်ခါတော့ကျွန်တော်ဖျဲသီးသတင်းဆိုပေမဲ့အများပြည်လည်းမထိခိုက်နိုင်တာမို့လို့သတိပေးစင်ကျင်စရာအဖြစ်ကျွန်တော်ကမျှဝေတာဖြစ်ပါတယ်။ရခင်ကလို့ကျွန်တော်ဖျဲသီးပါပို့လာတဲ့သတင်းတိုင်းကျွန်တော်ထုတ်ပြောတော့ပါ။ပြောခဲ့တယ်ကျွန်တော်ကိုလည်းပုံဖြတ်ဖို့သူတို့စ조사ခဲ့တာမို့လို့ကျွန်တော်ထုတ်မပြောတော့ပါဘူး။ပေးပို့လာတဲ့ချက်လက်မျိုးများစွာတွေကဖြစ်တန်ဆောင်လည်းရှိတယ်။အများပြည်လည်းအဲဒါဆင်းကျင်စရာလိုအပ်တယ်လို့ယူဆတဲ့တင်းကတော့အခုမင်းအွန်လိုင်းကရခိုင် NLD အစိုးရလက်ထက်မှာရောဒီလက်ရှိအာဏာသိမ်းပြီးတဲ့အချိန်မှာသူပြန်ပြီးတော့ငါပုံမှန်99နဲ့ဆွဲထားပြီးတော့လူချင်းချမ်းသာခွင့်တစ်စုံတရာနဲ့เนาะပြန်လွတ်လိုက်တဲ့ငငယ်အကျဉ်းသားဟောင်းနေအကုန်လုံးပြီးတော့သူရဲ့ record စီးနေမှာရှိတဲ့ရခိုင်တော့ဒီမိုကရေစီရေးတက်ကြွလှုပ်ရှားခဲ့ဘူးတဲ့ဆိုတဲ့စီးရင်ဝင်ထားသောပုံကများအားလုံးပြီးတော့လည်းလွတ်တော်ကိုယ်စီလည်းဖြစ်ရုပ်ော့ခံထားရပြီးမှလက်မှတ်ထိုးထားပြီးအေးစေးနေပါမယ်ဆိုပြီးလက်မှတ်ထိုးထားတဲ့တော်တော်ကိုယ်စလဲများအားလုံးရသလောက်ပြန်ဖမ်းခိုင်းတာပါရသလောက်အကုန်လုံးအခုပိုက်စစ်တဲ့ကွင်းစင်းပြန်ဖမ်းနေပါတယ်နှစ်ရက်သုံးရက်တော်တင်မှာဘကူကအင်အား350ပါတယ်ကျွန်တော်လိုက်ပြီးထောက်ကြည့်ရသလောက်ကတော့မြို့ပြည်ပါကြီးတော်တော်များများကရခင်တော့တက်ကြလှူရှားခဲ့ဘူးအခုချိန်ကျမှမိသားစုကြောက်ပဲဖြစ်စေအထွေထွေအချိန်ကြီးအောင်အကြောက်ပဲဖြစ်ဖြစ်ကျမ်းမကြီးအကြောက်ပဲဖြစ်ဖြစ်ယုံကြည်မှုတစုံတရာအကြောက်ပဲဖြစ်ဖြစ်ဒေါ်လာကြီးမှာထဲထဲဝင်ပါမပတ်သက်တော့တဲ့လူတွေရှိတယ်တချို့ကကြတော့လေလိုအပ်တဲ့နီးပြွာကစားမှုရမြို့ပြမှာအတာအနေနဲ့ခံစစ်အရှင်နဲ့လိုအပ်ရင် underground UG လုပ်မယ်
အဲမြို့ပြမြို့သိမ်းပြသိမ်းဝင်လာတဲ့ခါမှာစမ်းမယ်ဖြစ်နေအောင်တူတူဟိုကပြင်ဆင်စုဖွဲ့နေကြတဲ့စုဖွဲ့တွေရှိတယ်။အဲဒီလိုအဖွဲ့တွေအကုန်လုံးကိုတင်ကြုံပြီးတော့ဖမ်းဆီးခိုင်းနေဖြစ်တယ်။အဲ့တော့မြို့ပြမှာရှိတဲ့ UG လုံနေသောပုံကိုတွေရော UG မလုံဘဲနဲ့သူ့အကို AC နေမယ်ဆိုတဲ့ပုံကိုတွေရောတချို့ဆိုလက်မှတ်ထိုးထားပြီးကဖက်စစ်တပ်နဲ့ငါလက်မှတ်ထိုးထားပြီးတွတ်တော်ကိုယ်စားလှယ်အဖွဲ့ငါမလုံတော့ဘူးဆိုပြီးတော့နေတယ်ဆိုတဲ့ပုံကိုလည်းမရတော့ဘူး။အကုန်လုံးကိုကြိုတင်ကာကွယ်တဲ့အနေနဲ့ဘာသဘောလဲဆိုတော့တုံးမီလောင်နေတဲ့ခါမှာတောအုပ်ကြီးထဲမှာတုံးမီကူးမလာဖို့အတွက်မီးလာရလမ်းကြောင်းမှာရှိတဲ့တံတန်းကိုကျုံမီးရှို့တဲ့သဘောမျိုးပေါ့။ဟိုမျိုးပြမှာရှိတဲ့တကြွလှူရှားခဲ့ဘူးတော့သူအားလုံးဖမ်းဆီးနေပါတယ်။ဒါကြောင့်မလို့ဒီကိုမောင်နှမမိတ်ဆွေများအားလုံးခုချိန်မှာတော်လိုင်းတဲ့ကိုလုံးဝခြေစိုးပြစ်မဝင်နိုင်သေးရင်မိမိတို့လုံခြုံရေးအတွက်ရှောင်ပါ။ရှောင်နေရင်တော့မလုံဘူးပေါ့။ခြေစိုးပြစ်ဝင်ရင်တော့ပို့ပြီးတော့ဂုံတိခါလည်းမြင့်မယ်။တော်လိုင်းရေးလက်အများဆုံးအောင်မြင်နိုင်မှာမဟုတ်လို့မြို့ကြီးပြကြီးမှာဟိုမှာရင်းတော့ဟိုပုံမှန်78တို့ဖြစ်ဖြစ်နိုင်ငံရေးကျင်းသားဆင်းဝင်ခဲ့ပြီးတဲ့ပုံကိုအားလုံးဒီချိန်မှာအလုလုကြဖို့အချိန်တန်ပြီလို့ကျွန်တော်လို့ဆိုလိုက်ခြင်းနဲ့လုံယူရေးတတိအမြင့်ဆုံးရှိဖို့တန်ပြီလို့ကျွန်တော်တတိပေးလိုက်ခြင်းနဲ့ပြီးပြီးတော့သားသမီးအရွယ်ရောက်ပြီးတဲ့45 76အသက်အရွယ်နဲ့အထက်ရှိတဲ့သားသမီးတွေကိုဟာတော်လိုင်းမှာမပါနဲ့သူတို့လုံကြပြီစီတော်လိုင်းအောင်မြင်လာမှငါတို့ထွက်ပြီးတော့ဟိုတာကူးနေနဲ့ကူးကြတာပေါ့တာမိန်နေကြတာကြီးမင်းတို့အသက်ဘဝအနာမခံနဲ့ဆိုပြီးတော့တာသမီးတွေကိုဟိုချော့ပေါ့ထိန်းချုပ်ပြီးတော့ထားတဲ့မိဘတွေတချို့ကလေးတွေကလည်းဒီမှာပေါ့ပေါ့ရေရောနဲ့အခုဆိုဗုဒ္ဓဘာသာထွက်ကဲကြတယ်စော့ကြတယ်ခုံညာပေါက်ကြတယ်ငါတော်လိုင်းရဲ့ငါနဲ့မဆိုင်ဘူးမျိုးပြမှာနေလင်ညာနေသားကြီးဆိုတဲ့ပုံကိုတွေအားလုံးကိုတက်ရောက်လာတဲ့ပိုက်ကုံကြီးကအခုဆိုဖြန့်ကျက်လာဖြစ်တယ်မျိုးပြတွေပေါ်မှာပေါ့နော်ဒါပေမဲ့ကျွန်တော်တို့တော်လိုင်းနယ်ပယ်ရဲ့စိစိုးမိုးထိန်းချုပ်နိုင်တဲ့ area ကတဖြည်းဖြည်းကျယ်ပြန့်လာပြီဆိုတာကိုတော့ကျွန်တော်တို့ရဲရဲကြီးပြောလို့ရတယ်။မြို့ပြတွေငါးကြီးချက်သိမ်းထားတဲ့ရခိုင်ကားလို့ body ဖြစ်စေမဲ့ motivation စိတ်သက်နိုးစားနိုးကြတက်ကြွမှုဖြစ်စေမဲ့သတင်းမျိုးတွေတော်လိုင်းရေးဘက်ကအင်အားစုတွေဘက်ကရခိုင်ဆိုတော့ဒီ1027စကားသာရတတဘက်များခဲ့တို့။ဟာဘယ်မျိုးတော့ဆိုးအောင်ဘယ်မျိုးတော့သိမ်းမိပါ့ဆိုပြီးတော့ထုတ်ပြန်တော့ပါမဟုတ်ပါဘူး။ဘာကြောင့်လဲနိုင်ငံတကာကသိဖို့ပဲလိုတယ်။ကိုယ့်ပြည်တွင်းမှာဒီလင်းဘုံကျတာဖြစ်ဖြစ်မျိုးပြိုင်ဝရုံးသောကဖြစ်သွားမှဖြစ်ဖြစ်မှာဆိုလို့တချို့နေရာတွေမှာမလိုဘဲသတင်းမထုတ်ပြန်ပဲနဲ့ပြပြသူတိတ်တဲ့မျိုးတွေတိန်းနေလင်းခွင်းတွေတိန်းနေတယ်နော်ရေပြင်ကစစ်သမိုးကြီးတွေကိုတိန်းနေတယ်ဒါမျိုးတွေအခုတဖြည်းဖြည်းတော့လှုပ်လာနေပါတယ်အဲ့တော့ကျွန်တော်ပြည်သူအားလုံးမျိုးပြပြည်သူအားလုံးတကယ်တကြွလှုပ်ရှားခဲ့ပြီးတော့ပြည်သူအားလုံးမှာတောင်းရှိတဲ့အချိန်ကိုရောက်ပြီဖြစ်လို့အားလုံးတော်လိုင်းအတိတော်လိုင်းသတိလုံခြုံရေးအတိရှိပြီးတော့မကြခင်မှာအောင်ပွဲအတိပြီးတဲ့ရဲစွဲတွေရရှိဖို့ဒူဒူဝိုင်းယုံကြပါစို့လို့ကျွန်တော်ဆုတောင်းလိုက်ချင်ပါတယ်